ဗီဒီယိုကိုမှဒူအထူကြီးနဲ့လိုချင်တဲ့ customer တွေအတွက်လည်း admin တို့ရှိမှာတလက်မဒူနဲ့ပြုလုပ်ပေးထားတဲ့ဗီဒီယိုကြီးတွေရရှိနိုင်ပါတယ်ရှင်ဗီဒီယိုလေးရဲ့ဖွဲ့စည်းပုံလေးကတော့ဘေးတလက်မဒူဖြစ်ပါတယ်အမိုးတလက်မဒူဖြစ်ပြီးတော့နောက်ပိတ်က6-5မိုးဒူအထူကိုပိတ်ပေးထားတာဖြစ်ပါတယ်ရှင်နောက်ဘေးဘက်မှာပွတ်ချမ်းကြီး2ချမ်းကိုပြုလုပ်ပေးထားပြီးတော့အလဲမှာတကားပြောင်လေးနဲ့ modern ရိုးရှင်းလေးပြုလုပ်ပေးထားတာဖြစ်ပါတယ်ရှင်အလျား6ပေရှင်းနောက်အကျယ်က20လက်မှာအမြင့်က6ပေခွဲကျော်နဲ့ပြုလုပ်ပေးထားတာဖြစ်ပါတယ်ရှင်အတွင်းကဖွဲ့စည်းပုံလေးကတော့ဒီဘက်အချမ်းမှာအခင်းအသေး2ခင်းပါပါတယ်အင်ကြီးခောက်ထည့်လို့ရပါတယ်အောက်ဘက်မှာကျတော့ hall ဖြစ်ပါတယ်ရှင်ဒီဘက်မှာတော့အင်ကြီးချိန်တန်းတစ်ခုနဲ့အန်ဆွဲအရှည်တစ်လုံးအောက်မှာ hall တစ်ခုပါဝင်ပါတယ်ရှင်အင်ကြီးချိန်တန်းအမြင့်ကတော့3ပေခွဲအမြင့်အင်ကြီးတွေကိုချိတ်လို့ရပါတယ်ရှင်ဒီဗီဒီယိုကြီးကတစ်လုံးနဲ့မဟုတ်ဘဲနဲ့2ပိုင်းခွဲပေးထားတာဖြစ်ပါတယ်ရှင်ဒါပိုင်းပေးထားတဲ့နေရာလေးဖြစ်ပါတယ်เนาะအောက်ကတစ်လုံးအပေါ်ကတစ်လုံးကိုကျမတို့ကဆင့်ပေးမှာဖြစ်ပါတယ် customer အိမ်ရောက်မှတကားကိုပြန်ပြီးတက်ပေးမှာဖြစ်ပါတယ်ဆိုင်မှာအသိရှိတယ်ဆို3ရက်အတွင်းပို့ပေးပြီးတော့ install မရှိပါကကြာချိန်3ပတ်ကနေပြီးတော့2လအထိကြာမြင့်နိုင်ပါတယ်ရှင်။မြင်းကျူးပတိဘောကရဲ့တာဂီတာပင်ရင်ဆိုင်မှာလာရောက်လေ့လာနိုင်တယ်လို့ Viber ဖုန်းနံပါတ်39988382992339944499တို့ကနေတက်ဆင့်လဲဗီဒီယိုကောခေါ်ပြီးတော့ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ရှင်။အထူးအမြတ်ခိုင်ပါ။